မင်္ဂလာပါရှင် Data News Agency ရဲ့နိုဗ ెంబ ာလ8ရက်ည9နာရီသတင်းအစီအစဉ်ကိုရှုစားကြရမှာပါ။ရွှေကောက်ပွဲတစ်နှစ်ပြည့်နေ့နဲ့ပတ်သက်လို့ NLD ဗဟိုအလုံးမှုဆောင်ကော်မတီဝင်ဦးကျော်ထွေးရဲ့ပြောကြားချက်အမေရိကန်တပ်မတ်ဟောင်းရဲ့မြန်မာခီးစဉ်လူခွင့်ရေးချိုးဖောက်ခံနေရတာတွေအတွက်ဘာမှစွမ်းဆောင်နိုင်တာမရှိဘူးလို့ဝေဖန်မှုတွေထွက်ပေါ်နေတဲ့သတင်းရန်ကုန်မှာဆောက်လက်စအိန္ဒိယစိတ်ကန်းကိုပြန်ရောက်ဖို့ဝယ်လက်လိုက်ရှာနေတဲ့သတင်းတွေအပြင်နောက်ဆုံးရနိုင်ငံတကာအာကစားနဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မထထိန်တို့ရောမှာဒီကနေ့ဟာမြန်မာပြည်သူတွေရဲ့ဒီမိုကရေစီရေးမျှော်လင့်ချက်ကိုအတန်တိတ်နှီးဆွေးခဲ့ကြတဲ့2020ရွေးကောက်ပွဲနေ့ဖြစ်ပါတယ်။ရွေးကောက်ပွဲတစ်နှစ်ပြည့်ပေမဲ့အကြံဖတ်စေအိုစုရဲ့လက်နက်အားကိုပိုင်မဲမှုတွေကြောင့်ပြည်သူတွေရဲ့မျှော်လင့်ချက်ဟာအမှောင်ကျနေပါတယ်။ဒီတနှစ်ပြည့်မှာ NLD CRPH စတဲ့နိုင်ငံရေးအဖွဲ့အစည်းတွေကတနှစ်ပြည့်အထိမ်းအမဲ့ကြီးညာချက်ထုတ်ပြန်ကြသလိုပြည်သူတို့ကလည်းသူတို့ရဲ့လူမှုကွန်ရက်ဆက်မျက်နှာတွေပေါ်မှာအမတ်ရရေးသားဖော်ပြကြပါဗျ။ဒါအပြင်အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဂျေဘလင်ကန်ကလည်းရွေးကောက်ပွဲတနှစ်ပြည့်အဖြစ်ကြီးညာချက်ထုတ်ပြန်ခဲ့ပါဗျ။အဲ့ဒီကြီးညာချက်ထဲမှာဒီမိုကရေစီလမ်းကြောင်းကိုပြန်လည်ဖော်ဆောင်ဖို့အာဏာရှင်တွေကိုတောင်းဆိုကြောင်းထပ်လောင်းပြောကြားခဲ့သလိုအကြမ်းဖက်ဆဲအုပ်စုရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုတာဝန်ယူမှုတာဝန်ခံမှုရှိလာအောင်အမေရိကန်ပြည်ထောင်စုအနေနဲ့တိုးမြှင့်လှုပ်ဆောင်သွားမယ်လို့လည်းကတိပြုလိုက်ပါတယ်။အခုလိုရွေးကောက်ပွဲတနှစ်ပြည့်နေ့မှာ NLD အနေနဲ့ရောဘာပြောချင်ပါသလဲ။ NLD ဗဟိုအလုံးကော်မတီဝင်ဦးကျော်ထွေးက Data News Agency ကိုအခုလိုပြောပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲနေ့ကိုပြန်ကြည့်မယ်ဆိုရင်မဲလာပေးတဲ့ပြည်သူတွေထဲမှာစိတ်ပိုင်းအရရောရုပ်ပိုင်းဆိုင်ရာအရရောတွားရလာရေးခက်ခဲတဲ့အခြေအနေတွေနဲ့ကြုံတွေ့နေရတဲ့မတန်ဆွမ်းတွေတက်ကြီးရွယ်တွေလာသားရွယ်ကလေးတွေကိုရေကွန်းပိုက်ပြီးတော့လာရောက်မဲပေးကြတဲ့မိခင်တွေပါဝင်လူသမားလေသမားဝန်ထမ်းတွေကုန်သွယ်ပွဲသားတွေလုပ်ငန်းရှင်တွေကျောင်းသူကျောင်းသားစသဖြင့်လူတန်းသားအစုံလင်တွေ့ကြမှာဖြစ်ပါတယ်သူတို့ဟာကိုဗစ် -19 ရောဂါဘေးသိုးကြီးကိုရင်ဆိုင်ပြီးတော့ဆွဆွန်စားစားနဲ့သူတို့ရဲ့အနာဂတ်ကိုအကောင်းဆုံးပုံဖော်ပေးနိုင်မလို့ယုံကြည်ရတဲ့ခေါင်းဆောင်ရဲ့ပါတီကတောင်းပေးထားတဲ့ကိုယ်တည်းလောင်းတွေကိုမျှော်လင့်ချက်တွေအပြည့်နဲ့ဆန္ဒမဲပေးရွေးချယ်ခဲ့ကြတာမြင်ရမှာဖြစ်ပါတယ်။နိုင်ငံခြားချောင်းကြီးလေးလာသူတွေကလည်းလွတ်လပ်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်တညီတညွတ်တည်းတတ်မှတ်ထားကြပါတယ်။ဒါကြောင့်ကျွန်တော်တို့နိုင်ငံကပြည်သူတွေကဘာလို့လူလားတယ်။ဘာလို့မျှော်လင့်နေတယ်။ဘာဖြစ်ချင်နေတယ်ဆိုတာကိုကဘာတိမြန်မာတိအရှင်းဆုံးထုတ်ဖော်ပြတာတဲ့နေသူနေမြတ်တစ်ခုဖြစ်ပါတယ်။ဒါပေမဲ့လည်းပြည်သူတွေလူလားတဲ့ပျော်လင့်ခဲ့တဲ့အခြေအနေတွေကိုစစ်ကောင်းဆောင်တစုကဖေဖော်ဝါရီလ1ရက်နေ့မှာရှိနေတဲ့ဥပဒေတွေကိုချိုးဖောက်ပြီးတော့အာဏာသိမ်းတဲ့လုပ်ရက်ကိုကျူးလွန်ပြီးဖျက်ဆီးပစ်လိုက်တာကိုခံလိုက်ရပါတယ်။ဒါကြောင့်ကျွန်တော်တို့မျိုးသားတွေမျိုးဖွဲ့ချုပ်အနေနဲ့ပြည်သူတွေရဲ့အခွင့်အာဏာပြည်သူတို့ထံပြန်လည်အနှံ့နိုင်ရေးအတွက်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်ရေးတို့အတွက်2020ရွေးကောက်ပွဲကြေညာစာတမ်းမှာမူဝါဒများနဲ့အညီကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြခြင်းပါလေခင်ဗျာကိုလဆိုင်ရာအမေရိကန်တန်မတ်ဟောင်းဘေရီချက်စင်ရဲ့ခီးစဉ်ဟာမြန်မာနိုင်ငံအတွင်းလူအခွင့်အရေးချိုးဖောက်ခံရတာတွေအတွက်ဘာမှစွမ်းဆောင်နိုင်ခြင်းမရှိဘဲအနှစ်သာရမရှိတဲ့ခီးစဉ်ဖြစ်တယ်လို့ HRW လူအခွင့်အရေးစောင့်ကြည့်ရေးအဖွဲ့ရဲ့အာရှဆိုင်ရာဒါရိုက်တာဖေးရိုဘတ်ဆင်ကဝေဖန်လိုက်ပါတယ်ဆေးအုပ်စုကဝါရဖြန့်နိုင်မှုအတွက်ရွှေရောင်တောက်နေတဲ့ခန်းမဆောင်မှာဆေးအုပ်စုအကြီးအကဲနဲ့ဓာတ်ပုံတွဲရိုက်ခဲ့တာလောက်သာလုံနိုင်ခဲ့တယ်လို့လဲဖေးရိုဘတ်ဆင်ကသူ့ရဲ့ Twitter စာမျက်နှာကနေဝေဖန်လိုက်တာပါလူခွင့်အလှူရှာသူတွေကလည်း American တန်မတ်ဟောင်းရဲ့ခီးစဉ်ဟာဆေးအုပ်စုကိုတရားဝင်အသိအမှတ်ပြုပေးတဲ့သဘောဆောင်ရာရောက်တယ်လို့ဝေဖန်ကြတဲ့အကြောင်း New York Times သတင်းစာကဖော်ပြပါတယ်ဘီရစ်ချက်စင်ကတော့မြန်မာစစ်ကောင်းဆောင်နေနဲ့အကျိုးရှိတဲ့ဆွေးနွေးမှုတွေလုံနိုင်ခဲ့တယ်လို့ပြန်လည်တုတ်ပြန်ခဲ့ကြောင်းသတင်းစာကဖော်ပြပါတယ်ကိုဗစ်နဲ့ပတ်သက်လို့မြန်မာပြည်ကိုလူသားချင်းစာနာမှုအခုအညီပေးရေးကိစ္စမှာလွယ်ကူချုံးဝေစေရေးအတွက်မင်းအောင်လှိုင်နဲ့ရောတခြားတာဝန်ရှိသူတွေနဲ့ပါတွေ့ဆုံခဲ့ကြောင်းနိုဗ ెంబర్ 6ရက်နေ့ကနယူးယောက်တိုင်းကမေးမြန်းမှုကိုဖုန်းကနေတဆင့်ဖြေကြားခဲ့တယ်လို့ဆိုပါတယ်သူခီးစဉ်ဟာစစ်ကောင်စီကိုအတိအမှတ်ပြုသူလိုမျိုးဖြစ်သွားနိုင်တယ်ဆိုတာနားလည်ပေမဲ့သူအထူးကရည်ရွယ်ချက်ကမြန်မာပြည်သူတွေရဲ့လက်တလောလိုအပ်ချက်ကိုဖြည့်ဆည်းပေးလိုတာကြောင့်ဖြစ်ပြီးဆရာနာတိမ်မှုကြောင့်ပေါ်လာတဲ့နိုင်ငံရေးအကျပ်အတဲကို55တန်းသောမြန်မာတွေမခံစားသင့်ဘူးလို့သူမြင်ကြောင်းလည်းပြောပါတယ်။သူခီးစဉ်အတွင်းအမေရိကန်သတင်းတောက်ဒန်နီဖော့စတာလွတ်မြောက်ရေးကိစ္စကိုအမေရိကန်နိုင်ငံသားရေးဌာနကမပြောဖို့မှာကြားထားလို့ပြောဆိုခဲ့ခြင်းမရှိဘူးလို့သိရပါတယ်။အခုပြီးဆုံးခဲ့တဲ့သူခီးစဉ်အခြေအနေတွေတိုးတက်ခဲ့ရင်နောက်တစ်ကြိမ်ခီးစဉ်မှာတခြားကြီးမားတဲ့ပြဿနာတွေကိုဆွေးနွေးနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းလဲမစ္စတာရစ်ချက်စင်ကပြောပါရယ်အိန္ဒိယအခြေဆိုင်အဒနီစိတ်ကန်းရဲ့အထူးစီးပွားရေးဆောင်လီမိတက် APS ESA ဟာမြန်မာနိုင်ငံမှာသူတို့တည်ဆောက်နေစေဖြစ်တဲ့ကုန်သစ်တာအတင်းအကျပ်စိတ်ကန်းလုပ်ငန်းစီမံကိန်းကိုပြန်လည်ဝယ်ယူမဲ့သူလိုက်ရှာနေတယ်လို့သိရပါရယ်
ရန်ကုန်တိုင်းမှာတည်ဆောက်နေတဲ့အဲ့ဒီစီမံကိန်းအတွက်ဒေါ်လာ100ရာငါးစက်ယင်းနှစ်မြောက်နဲ့ထားပြီးအဲ့ဒီစီမံကိန်းကိုဖျက်သိမ်းမှာမဟုတ်ဘဲအခုဘန်ဒါယီနှစ်မကုန်ခင်ရောင်းချနိုင်မယ်လို့မျှော်လင့်ကြောင်းကုမ္ပဏီအမှုဆောင်အရာရှိချုပ်ကာရန်အဒန်နီကပြောကြားတယ်လို့ VOA သတင်းဌာနကဖော်ပြပါတယ် ဒီစီမံကိန်းကိုဝယ်ဖို့မြန်မာစီးပွားရေးလုပ်ငန်းရှင်တွေနဲ့အမေရိကန်တန်ခတ်မှုကိုမစိုးရိမ်နဲ့တရုတ်ကုမ္ပဏီတွေစိတ်ဝင်စားနိုင်ကြောင်းလည်းပြောပါတယ်။အဒန်နီအဖွဲ့ရဲမှာအမေရိကန်ယင်းနှစ်မြောက်နဲ့သူတွေပါပါဝင်နေတာကြောင့်မြန်မာနိုင်ငံနဲ့ပတ်သက်ပြီးဆက်လက်လုပ်ကိုင်မယ်ဆိုရင်သူတို့အတွက်ထိခိုက်မှုတွေရှိလာနိုင်တာကြောင့်အခုလိုရောင်းချဖို့ကြိုးစားနေတာပါ။အဲဒီကုမ္ပဏီက
ုပ်ပိုလာမစီမံကိန်းနဲ့ပါကစ္စတန်နဲ့တီရိနေကနိုင်ငံစိတ်ကန်းတွေကရင်းနှီးမြှုပ်နှံမှုတွေအတွက်ပထဝီနိုင်ငံရေးအရထိမ့်နိုင်မဲ့နေရာတစ်ခုလည်းဖြစ်လာနိုင်တာပါ။နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။အာနာသိန်းဆူဒန်နိုင်ငံမှာဒီမိုကရေစီရေလှုပ်ရှားတဲ့အုပ်စုတွေကနှစ်ရက်ကြာ CDM လှုပ်ရှားမှုကိုနိုဝင်ဘာ9ရက်နေ့ကစတင်လိုက်ပြီးဆက်အာနာသိန်းမှုကိုစန့်ကျင်လိုက်ပါတယ်။တယ်လီဖုန်းနဲ့အင်တာနက်လိုင်းတွေကြားဖြင့်နှောက်ယှက်ခံနေရတဲ့အတွက် CDM မှာပါဝင်လာဖို့အကန့်အသတ်ဖြစ်နေတယ်လို့ဆိုပါတယ်။အောက်တိုဘာ25ရက်ဆူဒန်နိုင်ငံမှာအာနာသိန်းပြီးနောက်ပိုင်းအင်တာနက်လိုင်းတွေပြတ်တောက်နေပြီးတယ်လီဖုန်းလိုင်းတွေလည်းပုံမှန်အတိုင်းဆက်သွယ်လို့မရဖြစ်နေပါတယ်။ဒေတာခံတော်လိုင်းအင်အားစုတွေနဲ့အတူ2019ခုနှစ်တုန်းကသမရဟောင်းအိုမာအယ်ဘာရှီယာကိုဖြုတ်ချခဲ့တဲ့ဆူဒန်ပညာရှင်များအစီအုံ SPA တို့ကဆရာနာသိမ်းမှုအဆုံးသက်သွားရေးအတွက်ဆူဒန်ဆန္ဒပြပွဲတွေကိုဦးဆောင်နေတာပါ။ခါတူမြို့တော်မှာရှိတဲ့ပညာရေးဝန်ကြီးဌာနအဆအဦးနာထိုင်တပိတ်ပြုလုပ်နေသူတွေကိုလုံခြုံရေးတပ်ဖွဲ့တွေကမျက်ရည်ရိုးပုံးနဲ့တုံပြီးဖြိုခွဲခဲ့တယ်လို့ဆရာများတမကကပြောပါရယ်။အဲ့ဒီတပိတ်ကလူ88ဦးဖမ်းဆီးခံခဲ့ရပါတယ်။နိုင်ငံရေးလှုပ်ရှားသူတွေကတော့ဆူဒန်စစ်တပ်နိုင်ငံရေးကနေထွက်သွားဖို့တောင်းဆိုထားပြီးမလိုက်ရောရင်နိုဝင်ဘာ13ရက်နေ့လူမှုအုံကြွမှုလုပ်မယ်လို့စီစဉ်ထားသလိုလုံးဝအပေးယူလို့ညှိနှိုင်းမှာမဟုတ်ဘူးလို့လည်းကြွေးကြော်ထားကြပါဗျ။မီဒါနီ၊ညာလာနဲ့အဘာရာစတဲ့မြို့တွေမှာလည်းဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ပြီးသမရဟောင်းဘာရှီယာကိုတစ္ဆာခံသူတွေပြန်လည်ခန့်အပ်ခြင်းခံရတဲ့ပေါ်ယာနဲ့ချီတဲ့လူတွေစန့်ကျင်ဆန္ဒပြခဲ့ကြတယ်လို့မျက်မြင်တွေကပြောပါဗျ။American ပြည်ထောင်စုဟာကိုဗစ်ရောဂါဆိုင်ရာကန့်သတ်ချက်တွေကိုရုတ်သိမ်းပေးလိုက်ပြီးခီးသွွားတွေကိုနိုင်ငံတွေသွာလာခွင့်ပေးလိုက်ပြီးဖြစ်ပါတယ်။မက္ကဆီကိုကနေဒါနဲ့ဥရောပနိုင်ငံတွေအပါအဝင်နိုင်ငံအများအပြားကခီးသွွားတွေအတွက်ကိုဗစ်ကန့်သတ်ချက်တွေကိုဒီကနေ့တလင်းလာနေမှာပဲရုတ်သိမ်းပြီးခီးသွွားလာခွင့်ပြန်လည်ခွင့်ပြုလိုက်တာဖြစ်ပါတယ်။ American ပြည်ထောင်စုဟာဒီကနေ့နိုဝင်ဘာ10ရက်နေ့ကစတင်ပြီးလေဆိပ်တွေနဲ့နေဆက်တွေကနေကိုဗစ်ကာကွယ်ဆေးအပြည့်အဝထိုးထားတဲ့ခီးသွွားတွေကိုလက်ခံပြီးတော့နိုင်ငံတွင်ဝင်ခွင့်ပေးနေပြီပဲဖြစ်ပါတယ်။မက္ကဆီကိုနဲ့ကနေဒါနိုင်ငံတွေကဝင်ရောက်လာမဲ့နေဆက်ဖြတ်ကျော်ခီးသွွားတွေကတော့ကာကွယ်ဆေးအပြည့်အဝထိုးပြီးကြောင်းထောက်ခံစာတွေပြသဖို့လိုအပ်သေးပေမဲ့စမ်းသပ်စစ်ဆေးမှုတွေကိုရုတ်သိမ်းခဲ့တာပါ။ဒေဇံကလာမဲ့ခီးသွွားတွေကတော့ကိုဗစ်ကာကွယ်ဆေးအပြည့်အဝထိုးနှံပြီးကြောင်းထောက်ခံစာတွေလိုအပ်ပြီးတော့တကယ်လို့ချမှတ်ထားတဲ့စီကဲတွေကိုဖောက်ဖျက်ခဲ့ရင်တော့ဒဏ်ချင်းငွေ American ဒေါ်လာ3000ကျပ်ချမှတ်ခံရမှာဖြစ်ပါတယ်။American ပြည်ထောင်စုဟာကိုဗစ်ကာလအတွင်းကန့်သတ်ချက်တွေပြုလုပ်ခဲ့ပြီးနေဆက်တွေမှာခီးသွွားဝင်ရောက်ခွင့်ရပ်တန့်ခဲ့လို့နိုင်ငံရဲ့ခီးသွွားကဏ္ဍမှာအကျိုးသက်ရောက်မှုတွေများစွာရှိခဲ့ပါတယ်။အားကစားသတင်းကိုတင်ဆက်ပေးသွားပါမယ်။ဝက်ဆန်နဲ့ပွဲကအရှုံးရလတ်အတွက်ဒိုင်းလူကြီးရဲ့ဆုံးဖြတ်ချက်ကိုဂျာဂင်ကလော့အဖြစ်တင်လိုက်တဲ့အကြောင်းကိုချုံမျိုးကတင်ဆက်ပေးသွားမှာပါ။လီဗာပူးနည်းပြဂျာဂင်ကလော့ဟာဝက်ဆန်ကလီဗာပူးကို3-2နဲ့အနိုင်ရသွားခဲ့တဲ့ပရီးမီးယားလိပွဲစဉ်အပြီးမှာသူ့အသင်းအနေနဲ့အရှုံးရလဲကြုံခဲ့ရတာကကွင်းလယ်ဒန်လူကြီးခရိတ်ဘော့ဆန်ရဲ့ဆုံးဖြတ်ချက်အမှားတွေကြောင့်ဖြစ်တယ်လို့ပြစ်တင်ဝေဖန်လိုက်ပါတယ်လီဗာပူးဟာပြီးခဲ့တဲ့ဧပြီလနောက်ပိုင်းမှာပထမဆုံးသောရှုံးပွဲကိုကြုံဆုံရင်ဆိုင်လိုက်ရတာဖြစ်ပြီးဒီပွဲမှာဒန်လူကြီးအနေနဲ့ဝက်ဆန်သွင်းယူတဲ့ပထမဆုံးဂိုးကိုပယ်ဖြတ်တင်တဲ့အပြင်ဝက်ဆန်နောက်ကလူခရက်စ်ဝဲကိုလည်းအနီးကပ်ပြတာထုတ်ပယ်တင်တယ်လို့ဂျာဂင်ကလော့ကပြောကြားခဲ့တာပါဝက်ဆန်ရရှိသွားခဲ့တဲ့ပထမဆုံးဂိုးကိုပြန်လည်ဆန်းစစ်ကြည့်မယ်ဆိုရင်ဝက်ဆန်ကစားသမားအော့စပေါ်နာကလီဗာပူးဂိုးသမားအယ်လီဆန်ကိုပြစ်ဒဏ်ကျူးလွန်လိုက်တာကြောင့်အယ်လီဆန်ဟာကိုဂိုးကိုပြန်သွင်းမိသွားခဲ့တာလို့ဂျာဂင်လော့ကမှတ်ချက်ပေးသွားခဲ့ပါတယ်။ဝက်ဆန်နောက်ခံလူခရက်စ်ဝဲကလီဗာပူးကွင်းနယ်လူဟန်ဒါဆန်ကိုပြစ်ဒဏ်ကျူးလွန်လိုက်တာကလည်းလုံးဝကိုလက်မခံနိုင်စရာအခြေအနေဖြစ်ပြီးဒါဟာတိုက်ရိုက်အနီးကပ်ပြတာထုတ်ပယ်ရမယ့်အဖြစ်အပျက်မျိုးဖြစ်တဲ့ဆိုတာကိုအထင်ရှားတွေ့မြင်နိုင်တယ်လို့လည်းဂျာဂင်လော့ကအတိပေးသွားခဲ့ပါတယ်။လီဗာပူးဟာပြီးခဲ့တဲ့ဧပြီလ6ရက်နေ့တုန်းကရီယယ်မက်ဒရစ်ကိုချန်ပီယံလိမှာရှုံးနိမ့်လိုက်ရပြီးတဲ့နောက်ပိုင်းပြိုင်ပွဲစုံ26ပွဲစတိုက်ရှုံးပွဲမရှိဖျက်ဆီးနိုင်ခဲ့ပြီးအခုပွဲစဉ်ကိုရောက်မှအရှုံးရလဒ်ကိုပြန်လည်ကြုံဆုံလိုက်ရတာဖြစ်ပါတယ်။အခုနောက်ဆုံးမိုးလေဝသသတင်းကိုတော့မန္တန်ဖြူကတင်ဆက်ပေးသွားမှာပါ။
ဒီကနေ့နိုဝင်ဘာ10ရက်နေ့အတွက်မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာပါမိုးလေဝသနဲ့ဆရာဗေဒယဉ်ကြားမှုဦးစီးထနိုင်ရဲ့ထုတ်ပြန်ချက်အရဘင်္ဂလားပင်လယ်အများပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတဲအနေငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ဂျန်ဘင်္ဂလားပင်လယ်အော်တို့မှာတဲအသိအတိတ်မှာတဲချူထက်နေပါတယ်မနေ့ပြမနေ့ထိခမန်းဆက်ကတော့အီယာရီတိုင်းတနင်္သာရီတိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျဲကျဲနဲ့နေပြီးတော့ပုဂိုးတိုင်းရန်ကုန်တိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုထိချုံရွာပါမယ်ရွာရန်ရာနှုန်းစစ်ဆဲဖြစ်ပါတယ်စံတန်းနေသားကြီးနယ်ပြည်နယ်တို့မှာတဲ့အသိအတင်ဖြစ်ထွန်းပါမယ်မြမပိလည်းပြင်ခမန်းချက်ကတော့လိုင်အနေငယ်မှာလိုင်အသင်အတင်းရှိပါမယ်။လိုင်အမြင့်ဟာမြမကံရုံနဲ့တစောင်းနဲ့ကန်းလူပင်လည်းပြင်တို့မှာ၄ပင်မှာ9ပေခန့်ရှိနိုင်ပါတယ်။ဆက်လက်ပြီးနှစ်နှစ်ရက်အတွက်ခမန်းချက်ကတော့နေပြီးတော့မကွေတိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊အီယာဝတီတိုင်း၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမှုထိချုံရွာနိုင်ပါတယ်။ Data News Agency ရဲ့နောက်ဆုံးရသတင်းတွေကိုတနင်္လာနေ့ကနေစနေနေ့အထိနေ့စဉ်ည9နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်ပြီး Data News Agency Facebook Page မှာရော YouTube မှာပါကြည့်ရှုနာဆင်နိုင်မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။